Funky Dam ကိုလဲရင်ဒီဝေဒနာတွေကိုတတ်တာပျောက်ကင်းသွားစေမှာပါ။ပွေညင်းတဲဝဲဂျာနာတွေကိုတတ်တာပျောက်ကင်းစေဖို့ Funky Dam ဟုတ်ကဲ့နိုင်ရင်အခု LGBT ကဥက္ကရာပေါ့နော်နော်ဒီတိုင်ပွဲလေးကန်းလန်းလို့ဟုတ်ကဲ့လောက်ချစ်တာပါ။လူသားချင်းခွဲခြားတင်ပါဘူးအပြေဝါထောက်ခံပါရဲနည်းနည်း LGBT ကိုချစ်ပါရဲအပြေဝါထောက်ခံပါရဲရှင်ဟုတ် LGBT ကအမအားပေးလို့ပါအမလည်းယောက်ျားဆိုတာဒီ LGBT တွေနောက်ပြီးတော့ဒီမှာနည်းနည်းတွန်ပွိုင်းလေးတွေအားသူတို့ဒီဟိုစုပေးရနေရမှာဂိုင်ပြီးရဆိုအမစိတ်ဝင်စားလို့လာတက်ဖြစ်တာပါဟုတ်ပါဘယ်နေရာမဆိုတော့ကောင်းနေဆိုတော့မြဲတွန်တွဲနေအောင်နော်လက်ခံတဲ့လူရှိသူလက်မခံတဲ့လူလည်းရှိရအမကတော့လက်ခံပါဘာဖြစ်လဲဆိုတော့အမတို့ sexy model တွေတို့ပဲတို့လည်းတို့ပါတို့လည်းတို့ဖောက်ရဆိုတော့လေလက်ခံပါတယ်တို့တွေကမှလည်းအောင်မြင်တဲ့လူတွေအများကြီးပဲအားပေးရအမတို့ဒီကဟိုတိုင်မှာပါတယ်တို့ပွဲ organizer တွေကသူ့ကိုဖိတ်တယ်ဖိတ်လို့တိုင်လာလို့ပေးပြတယ်အမျိုးတွေပွဲဆိုတာအဲအဓိကကတော့တို့ဒီမေကွန်းနေပြီးတော့ရှင်ဒီအလှတရားတွေပြီးတော့တဲ့မှာလှနေတဲ့ဥနယ်လည်းမပြီးပညာလည်းတက်အောင်မှဖြစ်တာဆိုတော့အားလေးပဲကြည့်ပြီးတော့အဓိကအမှတ်ပေးဖြစ်ပါတယ်ဟုတ်ကဲ့ပါအခုကတော့ Toxic City ရွေးတုံးပဲရှိသေးပါတယ်ဟုတ်အခုကမိုးတိုင်တာဝတ်တစ်ခုရထားတယ်ဒါပါပဲပြီးရင် Toxic City တွေကအဲဝင်းနာ၈ယောက်ကိုပြန်ရွေးထုတ်มาဖြစ်ပါတယ်ဒီနေ့ဝင်းနာ၄ယောက်နောက်နေ့ဝင်းနာ၄ယောက်ပါဟုတ်အတွေ့အကြုံတွေအများကြီးပဲပြိုင်ပွဲတွေကတော့လေဘလောက်အများကြီးပဲပြိုင်တကယ်တကယ်စင်ပေါ်တက်ကပြီဆိုလို့ရှိရင်တော့ဟိုအရန်ရင်ခုန်တယ်ရင်တုံတယ်ပေါ့နော်ဒါပေမဲ့လည်းအခုတော့ Toxic City တွေတော့ပါသွားပြီပေါ့နော်ဒါပေမဲ့လည်းပေါ့နော်ဟိုဘသူပဲရရပါကိုလည်းရရတော့လိုချင်တာပေါ့နော်မရခဲ့လို့ရှင်လဲဘာမှမဖြစ်ပါဘူးလို့ကိုညမရဲ့အတွက်လက်ခုပ်အောဘာတန်လေးနဲ့အားပေးမှာပါလို့ဟုတ်မှန်တမ်းပြောရင်မထင်ဘူးမထင်ဘူးဆိုတော့ဘာဖြစ်လို့လဲဆိုတော့အားလုံးကတော်ရဲလူတွေချောရဲလူတွေလှရဲလူတွေကြီးပဲလေအဲ့ထက်မှမှဟိုကတော့ကိုလိုအပ်ချက်တွေအများကြီးရှိသေးတယ်လို့ထင်နေလို့တိတ်တော့လဲမထင်ပါဘူးဟုတ်ဒါပေမဲ့ဒီစုလေးရတာရမ်းပျော်ပါတယ်အဲ့စုရတဲ့ပုံအရန်ချိန်တတ်တယ်ဘိုးကလည်းအများအားပေါ်ပေါ်ဖြစ်အောင်တွေတက်တော့လေဟိုပေါ်ပြဖြစ်ကြတာကိုလည်းကြိုက်တယ်ပြီးတော့အဲအဲ့လိုဟိုလူအများအမြင်မှာကိုယ်ကအဲ့လိုဝိုင်းကြည့်တာရောဝိုင်းငေးမောတာရောအဲ့ဟာမျိုးဟိုဝက်ပုံစားပုံတွေအားစားအဲ့လိုမျိုးလောက်ရတာအယံဝါသနာပါတယ်ဟုတ်အဲ့ဒါကြောင့်မလို့ပါလူလူချင်းပဲလေနော်ပခုံးနှစ်ဖက်ကခေါင်းပေါက်တာပါလို့ဟိုလက်မခံလက်ခံတယ်ဆိုတာကစိတ်နဲ့ပဲစိုက်ပါတယ်တကယ်တကယ်တဘာဝစัจကြဆိုလို့ရှိရင်တဘာဝအတိုင်းကိုလက်ကိုလက်ခံရမယ်မင်းကလေးတွေဆိုတာလည်းမင်းကလေးလျောက်ပေါ့နော်လက်ခံရမယ်ယောက်ျားလေးဆိုတာလည်းယောက်ျားလေးလျောက်လက်ခံမိုးရိုလို transgender woman တွေလည်း transgender woman တယောက်မင်းကလေးတွေယောက်ျားလေးတွေပြန်ပြီးတော့မြင်ပေးတတ်ကြမယ်တန်မိုးထားပေးတတ်ကြမယ်လူရဲလို့ဖြစ်လာလို့ရှိရင်လူလူချင်းကိုချင်းစာစိတ်သက်လေးထားပေးပါလို့နောက်တစ်ခုကကြတော့လေမိုးရိုလည်းလူတွေပဲလေလူတွေရတဲ့အခွင့်အရေးကိုအပြည့်အဝလေးလိုချင်ပါတယ်ရချင်ပါတယ်အဲ့ဒါကြောင့်မလို့မိုးရို LGBT တွေအများကြီးဖွံ့ဖြိုးတိုးတက်အောင်လို့ဟိုမိုးရို့တတ်မှတ်ပေးပါလို့စစ်ပေးပါလို့ပြောချင်ပါတယ်ဟုတ်ဟုတ်ကဲ့ပါမိုးအားပေးနေတဲ့စစ်ပရိသတ်ကြီးကိုအရန်ကျေးဇူးတင်ပါတယ်လို့ဒီညမိုးကိုရန်ရင်ခုန်နေပါတယ်လို့ဟုတ်